kaya pinne pan uyin ala sin de sima kai long ngan rui ma le twe long ngan sao yet mu rui a ye twe ma pit mi bu lo kaya pinne lut do pit twe ngu sin yin sao chi ye phwa ga thop pya pyo so lai ba de 2019 banda ni a twin kaya pinne loi ko myu ne ma pan ala sin pho mye ya shu khin ne sao yet pho kai sa ko ngwe long ngwe yin yan bo ngwe cha tan 400 jo ਨੇ ਅਥੇ ਥੇ ਪੋਸ਼ਾਂ ਗੁਏ ਚੱਤਾਂ 1600 ਨੀਬਾ ਸੁਸੁ ਪੌਂ ਚੱਤਾਂ ਪੌਂ 2000 ਨੀਬਾ ਅਤੋਂ ਪਿਉ ਤਵਾੜਾ ਫਿਪ ਪਾਲੇ ਬੀਤੂ ਵੇ ਸਿਨ ਸੌਚੇ ਯੇ ਅਫਵੇ ਕ ਕੁਇਨ ਸਿਨ ਸਿਸੇ ਖੇ ਯਾ ਮਾ ਤਮਤ ਥਾਦਾ ਰੇ ਨੇ ਕੰਗੀ ਮੂ ਮਿਸ਼ੀ ਬੂ ਲੋ ਗਿਆ ਪਿ ਨੇ ਲੁੱਟ ਤੋ ਬੀਤੂ ਵੇ ਸਿਨ ਸੌਚੇ ਸਿਸੇ ਯੇ ਅਫਵੇ ਵੇ ਉ ਸੇ ਵੇ ਕ ਤਦਿਨ ਥੌ ਰੇ ਕੋ ਪਿਉ ਬਾਲੇ ਅਗਾ ਜਬਾ ਮਿਏ ਬੋ ਨੋ ਜਬਾ ਮਿਏ ਸੈ ਜੋ ਯੀ ਚੇ ਮਾ ਓ ਖੇ ਤੇ ਥਿਆ ออกเสียขึ้นมาขึ้นไปมาดูอ่ะบัวเนี่ยจะบาเม็ดโอเปลี่ยนหลัวพี่แล้วลงมาดิไอ้เฉยมาเนเน่ตู้สวดที่ไอ้เฉยมาก็ไม่ตื่นหรอกออกมาเตะไม่ตื่นอูควยนุส่วนเนี่ยลงลောက်สวดกูแท้ๆชื่อก็ไม่ตื่นชื่อหรอกนอกพี่တော့อัจฉาอเป่งจี้ดิโกแลอเป่งโกตําแต่กว่าวีแล้วတော့ท้าตื่นน่ะแต่ตรุก็เสร็จๆเลยใส่ท่าปัสเสร็จๆโกใส่ท่าอ่ะไอ้ตื่นชื่อหรอกဒေတာဆိုင်ရာပေါ့စည်းကိုလည်းတက်ဆိုင်ရာအစိုးရဌာနဆိုင်ရာကအတည်ပြုရမှာကိုကုမ္ပဏီကတင်ပြလာတဲ့ဈေးကိုပြည်နယ်အစိုးရကအတည်ပြုခဲ့တာဟာလှုပ်ထလှုပ်နှီးနဲ့မကန့်ညီဘူးလို့ထောက်ပြပါတယ်။နောက်ချက်ဒီပန်းရဲ့ဒေတာပေါ့စည်းဆိုတာရှိရဲ့။အဲ့ရဲ့ပန်းရဲ့ဒေတာပေါ့စည်းကိုဝူရှူဝါကုမ္ပဏီကနေ2020ဇူလိုင်လ9ရက်နေ့မှာဒေတာပေါ့စည်းဆိုပြီးတော့ကဘိနက်စီကိုတင်လိုက်တယ်ဟောဝင်စည်းစီကိုတင်လိုက်တာအဲ့ဒါနောက်တနေ့၈ရက်နေ့ကျတော့အဲဇူလိုင်လ၈ရက်နေ့ကျတော့ကဘိနက်ကနေအဲ့ဒါကိုဒေတာပေါက်စီကိုအတည်ပြုလိုက်တယ်အမှန်ဆိုရင်ဒါကဌာနဆိုင်ရာကနေအတည်ပြုပေးရတယ်ဒေတာပေါက်စီဖြစ်ရမယ်ပန်းအလားစင်စိုက်ခင်းတွေမှာအသုံးပြုထားတဲ့ပန်းစင်းနှုတ်တွေကကြားချက်ကကုမ္ပဏီတွေက90ရာခိုင်နှုန်းနဲ့အထက်အကျိုးအများရသွားနိုင်တယ်လို့လိုင်းနီပင်ရထောက်ကူပြုတ်ဖွဲ့ဥက္ကဋ္ဌကျော်ထင်အောင်ကဝေဖန်ပြောကြားလိုက်ပါတယ်။အကြောင်းလို့လဲဆိုတော့အပင်တပင်ရဲ့ဈေးနှုန်းဒီအဆ20 30မကကွာနေတာတွေအမြင့်ပေအရဟိုနက်နက်လေးနဲ့3 5ပေလောက်ကိုပဲဝယ်ရင်ဘာမှမကုန်မဲ့အပင်တွေကိုအမြင့်ပေနည်းနည်းပူတင်လိုက်ပြီးတော့မှကိုဈေးကိုအဆမတန်ဟိုမြင့်တက်လိုက်တာတွေကိုတွေ့ရတယ်ပေါ့။ပြင်းနယ်လို့တော့ရုပ်ရှင်ရှုခင်းလောပိတလာမကြီးပင်ဘီလူချောင်းပင်ကိုရဟန်ဟော်ရကြမြာရှုခင်းပြင်းနယ်ခမမြာရှုခင်းနောင်ရကမြာရှုခင်းစားတဲ့နေရာပေါင်း20ကျော်မှာပန်းအလားဆိုင်တဲ့ကိစ္စတွေကိုကြရပြင်းနယ်လို့တော့ပြည်သူငွေစင်းစောက်ချင်းရဖွဲ့ကဝေဖန်မှုတွေရှိနေတာဖြစ်ပါတယ်အလားစင်အပင်တွေရဲ့ဈေးနှုန်းတွေထဲမှာဆိုရင်စိုက်ပရပန်းပင်အမျိုးအစားမှာ73ပေကနေ78ပေအပင်တပင်ကို3သိန်းခွဲလို့တင်ပြထားပြီးဒေတာပေါက်စင်းမှာ73ပေအပင်မှာ8000ကျဝန်းကျင်တာရှိပါတယ်။မြေယာအလားရှုခင်းကောင်းစင်နဲ့ပန်းအလားစင်တဲ့လုပ်ငန်းတွေကိုကျိတ်ဘန်းကုမ္ပဏီ၊ငှုရွှေဝါကုမ္ပဏီ၊စိန်လန်းဟမင်းအောင်ကုမ္ပဏီ၊ကရရွှေကုမ္ပဏီ၊ကရအလားကုမ္ပဏီ၊စုစုပေါင်းကုမ္ပဏီ၅ခုကလှုပ်ဆောင်နေတာလို့ပြည်သူ့ငွေစည်းရင်းစောင့်ကြည့်ရေးအဖွဲ့ကသိရပါတယ်။ကရအလားကုမ္ပဏီမန်နေဂျင်းဒါရိုက်တာဦးကျော်ကိုဦးကတော့ပန်းပင်တွေကိုဈေးပိုများနေရတာကတခြားကုန်ကျစရိတွေပါပေါင်းထားတာကြောင့်ဖြစ်တယ်လို့ပြောပါတယ်။ဌာနကနေပြီးတော့ပြန်ပြီးတော့ဟိုကျွန်တော်တို့အရှိမိတ်ကိုလေကျွန်တော်တို့တင်ထားတဲ့အရှိမိတ်ကတကယ်အပင်တပင်မှာပဲဈေးနှုန်းတွေအကုန်ဆုထည့်တယ်လို့ဖြစ်သွားတယ်။အရှိမိတ်ကိုပြန်ခိုင်းထားတယ်ဟိုဘီဗီဂျူပုံစံပြန်ဆွဲရမှာလေ။အော်ဥမာအပင်တပင်ဥမာ9000ဆိုရင်ကျွန်တော်တို့အဲ့9000ဈေးတစ်မျိုးပဲပါတယ်။ကျန်တဲ့ဟာတွေဘာမှမပါဘူး။ကျွန်တော်တို့ဟိုမြေကြီးလုပ်ငန်းတွေမပါဘူး။လုံသားကားတွေမပါဘူး။ transport charge တွေမထည့်မတွက်ထားဘူး။နောက်အပင် site ဖို့အတွက်အဲ့ဒီမြေကိုထုတ်ပြီးတော့လေကျွန်တော်တို့အဲ့ထဲကိုမြေဆွေးတွေထည့်ရတာရှိရလေ။မြေဆွေးကတော့ဒီရတဲနဲ့လည်းမရဘူး။ဒီရတောင်တဲတွေဆိုတော့ကျွန်တော်တို့ကဟိုကချောင်းတဲပေါ်အဲ့နှုံးတဲကိုမှားတာကျွန်တော်တို့အဲ့ဒါလက်ရှိလွယ်ကူမျိုးအတွင်းလှုပ်ဆောင်နေတဲ့ပန်းအလားစင်တာမြေယာရှုခေအလားစင်တဲ့ကိစ္စတွေမှာပြည်သူ့ငွေစည်းရင်းစောင့်ကြည့်စစ်ဆေးရေးအဖွဲ့တွေရဲ့တွေ့ရှိချက်အလုံးကိုကြရပင်းနယ်စည်းရင်းစစ်ချုပ်ကိုတင်ပြထားပါမယ်။ပန်းအလားစိုက်တာနဲ့ပတ်သက်ပြီးကြရပင်းနယ်စည်းရင်းစစ်ချုပ်ကတွေ့ရှိချက်ကိုမင်းများဖို့ဒီနေ့စူးစမ်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။ပ
ီးခဲ့တဲ့စက်တင်ဘာ28ရက်နေ့ကစက်တော်မင်းမြတ်ရမှာတော့ကြားပြင်းနေစင်းစီချုပ်ယုံဥက္ကဋ္ဌဦးအောင်မောက်ကအဲ့ဒီကိစ္စကိုသိစိတ်မသိရသေးတဲ့အတွက်ဘာမှပြောလို့မရတဲ့ကြောင်းသာပြောပါတယ်။မြေယာရှုခင်းလုပ်ငန်းမှာစိုက်ပျိုးထားတဲ့ပန်းပင်တွေကိစ္စဝေဖန်မှုတွေရှိနေတဲ့အပေါ်ပြည်내အစိုးရကို RFA ကစက်တော်မင်းမြတ်ဖို့စူးစမ်းခဲ့ပေမဲ့ပုံလက်ခံပြချခြင်းမရှိပါဘူး။ပြီးခဲ့တဲ့စက်တင်ဘာ3ရက်နေ့ကကျင်းပတဲ့ပြည်내လူတော်စည်းဝေးမှာပရိုဆိုမြို့နယ်လူတော်ကိုယ်စားလှယ်ဦးတဲတဲ့ကအဲ့ဒီပန်းပင်တွေကိစ္စကိုမင်းများခက်ရမှာတော့ပြည်내စီပေတရားရင်းနဲ့လူမှုရေးဝန်ကြီးဒေါက်တာအောင်ကျော်တိကတင်လာချပစ်ခဲ့တဲ့ဇင်းတို့တိကျကိုပြောဆိုခဲ့တာမရှိပဲတင်းတင်းမြတ်တဲ့နှုတ်ဖြစ်အောင်ပြည်တော်စုစိုးရဖွဲ့ကိုတင်ပြအတိပြုပြီးစည်ရင်စရာနဲ့တရားဆောင်ရွက်ခဲ့တယ်လို့ပြောကြားခဲ့ပါတယ်ပန်းတပင်ချင်းအနေနဲ့ကျွန်တော်တို့လောလောဆယ်မှာကဆက်ဆက်ထမှာပါလို့ကျွန်တော်တို့မှချက်ချင်းမပြောနိုင်ပါဘူးကျွန်တော်တို့မှစည်ရင်စရာရှိပြီးသားပါဒီတပင်ချင်းကိုဘယ်လောက်နှုတ်နဲ့ငွေရဲဆိုတာကိုလည်းပဲတင်းတင်းမြတ်တဲ့နှုံဖြောင်းလို့အစိုးရဖက်မှာတင်ပြအတည်ပြုပြီးနှုံတာဖြစ်ပါတယ်ဒါလိုက်ကောင်မြို့နေရာတီးတီးမှာစိုက်ဖို့စိုက်ပရပင်ပန်းအမျိုးသားအပြင်တခြားစုစုပေါင်းပန်းပင်မျိုးသားတရားနှမျိုးကိုဝယ်ယူဆောင်ရွက်သွားမှာဖြစ်ပါလေရှင်